ာသနာတော်နေ့2568နှစ်မြန်မာသက်ကလေး1386ခုနှစ်ခရစ်နှစ်28ရက်9လ2024တနင်္ဂနွေနေ့ရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရှိုးဝဝင်းကျောင်းမောကုတ်ဝိပဿနာဓမ္မရေးသားရေးတွင်မှမိမိတို့တက်ဆွမ်းသည်များဥပုသ်သီလဆောင်သုံးရင်းနှင့်လူတန်းပူဇော်ကြသည့်အလိုရှင်မိသားစုပေါင်းတော်ကောင်းများကတော့အလုဒ္ဓာယိကာမယီဒေါ်သိန်းကြီးသာယရဏကိုအောင်ပိုင်မတ်သက်သက်မွန်ရေးယရဏမောင်ဟိန်ထက်နှင့်အောင်ကဘာမိသားစုပေါင်းတော်ကောင်းတို့မှရှိုးဝင်းကျောင်းမောကုတ်ဝိပဿနာဓမ္မရေးသားရေးတွင်မှမုံခေဝဲဘောစင်ဖြောရီဘူးစွန်ကျန်လူဝဲပစ္စည်းအသီးသီးတို့ကိုစက္ကန့်လှူဒန်းပူဇော်ခြင်းနှင့်လမ်းစဉ်လမ်းစဉ်ပစ္စည်းလေးပါအလူတော်မူနှစ်သိန်းချက်တို့ကိုလမ်းစဉ်မပြေအမြဲထာဝရလှူဒန်းပူဇော်နေကြတဲ့အလူထာရကအလူထာဤကမှမိသားစုပေါင်းတော်ကောင်းများဖြစ်ကြပါလေနောက်ထပ်ထပ်မံပြီးတော့လူတန်းပူဇော်ကြတဲ့လူရှင်မိသားစုပေါင်းတော်ကောင်းများကတော့အလုဒ္ဓရေကာယီဦးစိုးအလုဒ္ဓရေကာမာယီတော်မြင့်ကြီးမိသားစုပေါင်းတော်ကောင်းတို့မှဝါစုသင်ငယ်အတွဲစက္ကန့်လူတန်းပူဇော်ပါတယ်။နောက်အလုဒ္ဓရေကာယီဝကျင်တောင်းမိသားစုပေါင်းတော်ကောင်းတို့မှလည်းပဲဝါစုသင်ငယ်စက္ကန့်လူတန်းပူဇော်ပါတယ်။နောက်အလုဒ္ဓရေကာယီဦးမြင့်ဟံအလုဒ္ဓရေကာမယီဒေါ်လာယီမိသားစုပေါင်းတော်ကောင်းတို့မှလည်းပဲချောင်းမြေအတွဲရှိမှန်လျက်စက္ကန့်လူတန်းပူဇော်ပါလေ။ဤကညီဒေါ်စံမြင့်အားအထူးရည်စူ၍သမီးယရနာများဖြစ်ကြတဲ့ဒေါ်ဤခိုင်ဒေါ်အေးမြင့်မြေယရနာကိုတန့်စင်အောင်အန်ဝီဤဝါမိသားစုပေါင်းတော်ကောင်းတို့မှဝါစုသင်ငန်းအတွဲရှိမှန်လျက်စက္ကန့်လူတန်းပူဇော်ခြင်းနဲ့ဓမ္မပူဇော်အတွဲရှိမှန်လျက်စက္ကန့်လူတန်းပူဇော်ခြင်းစသည်တို့ကိုကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတာဖြစ်ပါတယ်။နောက်ဥပုသေယောဂီတော်စင်ဒီကလည်းပဲသီလပွဲအတွဲရှိမှန်လျက်မိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ကြပါတယ်။ဒီကနေ့လူရှင်မိသားစုတွေမိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတစ်ပုဒ်တူတူပဲပြန်ပြီးတော့ကျေးဇူးပြုပေးမယ်တရားတော်မြတ်ကပုဂ္ဂိုလ်3ယောက်တရားတော်လို့မှတ်သားထားပါပုဂ္ဂိုလ်3ယောက်ဆိုတဲ့ဒီတရားလေးကိုပြန်ပြီးတော့ကျေးဇူးပြုပေးမယ်လို့မှတ်ပါဒီတရားကိုမဟောချမနာချခင်အလုရှင်မိသားစုတွေကိုမေတ္တာပို့တာပေးမှာဖြစ်ပါတယ်။အာယုန်တဝါစိတ်မသွာပဲနှာယူကြည်ညိုကြအောင်။ဒီကနေ့အလုရှင်မိသားစုတွေအလုံးထဲမှာဓမ္မကြီးတော်ကြီးမြင့်ကတော့ဖြင့်ဂျမ်းမကြီးအာနယ်နေလို့သူ့ကိုပဲအဓိကထားပြီးတော့မေတ္တာပို့ပြီးဂျမ်းတဲ့အလုရှင်တွေကိုတော့ဖြင့်နာမည်မပြောတော့ပါဘူး။အလုရှင်တွေလို့အလုံးခြုံပြီးတော့ပဲမေတ္တာပို့တာပေးပါမယ်။အာယုန်တဝါစိတ်မသွာပဲနှာယူကြည်ညိုကြအောင်။တပိတိယောဝိဝဇန္တုသောကောရောဂောဝိနတတုမာတိဘဝံတွန်တရာယာဒုက္ခိတိကာယုဂောဘဝတပိတိယောအလုံးစုံသောဘိဝဝအန္တရေယံသောသွေမန္တမြာတို့သည်တေတုံမာကံယရဏသုံးယမြတ်ထမြတ်ကိုစီကကိုဝဲလိရှိကြပေကုန်သောဝါစုသင်ငန်းနှင့်နဝကမ္မလူဝဲပစ္စည်းအတိတိတို့ကိုစက္ကန့်လူတန်းပေါ်ရကြပေကုန်သောအလုဒ္ဓယိကမယိအန္တယိကမယိတို့အင်းမြင့်နှင့်ညီကိုမောင်းနှမမိသားစုအပေါင်းအာလုံသောအလုဒ္ဓယကအလုဒ္ဓယိကမမိသားစုအပေါင်းအာလုံသောဥပုသေဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းအာလုံသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတို့ကောင်းတို့သည်ဝိဝဇံတို့ယနေ့ကစနိဗ္ဗာန်ယသည့်ဘဝအတိုင်းအောင်ကောင်းစွာမသွေဖဲခွာရှောင်ရှားကြပါစေကုန်တည်းသောကောစ
So yin bu sui mu jui ya jin u swa to to ka myu ti le. We na ta du kin sin lwe ba pyaw pye cha ba si ta di. Rogo sa jin na khan kha ni sa ta to. 96ဖြာ96ရှစ်ဖြာမနတဆရာဘီယောကမန္တမြတိလေဝိနာတတုကင်းစင်လွယ်ပါပြောင်းပြကြပါစေတည်းဒေတုမကံအလုဒ္ဒယကမဤထောဤမြင့်တဲ့ဘဝဤကိုမောင်းနှမဆွေရောမျိုးတော်အပေါင်းအာလုံးသောအလုဒ္ဒယကအလုဒ္ဒယကမမိသားစုအပေါင်း အလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားအန္တရာယမကောင်းသောဘိဥပ္ပအန္တရေယံသွဲသွဲမန္တမြတို့သည်မဘဝန္တုမကြမယမဖြစ်ကြပါစေကုန်သည်တည်းဒုက္ခိဒုက္ခိတာကိုယ်စိတ်နှင့်ဖြာချမ်းသာခြင်းချမ်းသာခြင်းဝမ်းသာခြင်းရှိကြကုန်သည်ဖြစ်၍ ဒီကနေ့ချွေးဝင်းကြောင့်တက်ကြီးမှာဥပုသ်တိလဆောင်းသုံးတော်မူကြသည့်ဥပုသ်ရောဂီတော်စင်ဤတရားနာပရိသတ်တွင်အလုံးကိုတူတူချင်းချင်းလိုရင်းပြောပြပေးမှာကတော့ပုဂ္ဂိုလ်၃ယောက်တရားတော်ဗတ္တရားတယ်လေပုဂ္ဂိုလ်၃ယောက်ပါဗျာအဲ့ဒီပုဂ္ဂိုလ်၃ယောက်ကတော့လွယ်လွယ်လေးမှတ်ထားလိုက်နံပါတ်၁ကကံနေတဲ့ပုဂ္ဂိုလ်နံပါတ်၂ကတော့တဖက်မြင်ပုဂ္ဂိုလ်နံပါတ်၃ကတော့နှစ်ဖက်မြင်ပု
န်းနေနံပါတ်1ကဘာမျက်စိကန်းတာဘာရှာနိုင်တဲ့ဉာဏ်မျက်စိနံပါတ်1ကတဲ့ပက်ဆန်ရှာနိုင်တဲ့ဉာဏ်မျက်စိကန်းနေနံပါတ်2ကြတော့ကုသိုလ်ရှာနိုင်တဲ့ဉာဏ်မျက်စိလေကန်းနေနံပါတ်နံပါတ်1တော့နံပါတ်1ပဲပေါ့ဒုတိယပေါ့နော်ဒုတိယကကုသိုလ်ရှာနိုင်တဲ့ဉာဏ်မျက်စိလေကန်းနေပထမကပက်ဆန်ရှာနိုင်တဲ့ဉာဏ်မျက်စိလေကန်းနေဟောပထမကဘာမျက်စိကန်းတာပက်ဆန်ရှာနိုင်တဲ့ဉာဏ်မျက်စိကန်းတာဒုတိယကကုသိုလ်ရှာနိုင်တဲ့ဉာဏ်မျက်စိကန်းတာပက်ဆန်ရအောင်မရှာနိုင်တာဘာမျက်စိကန်းလို့ဉာဏ်မျက်စိကန်းလို့ပေါ့ကုသိုလ်ရအောင်မရှာနိုင်တာကလည်းဘာမျက်စိကန်းလို့ဉာဏ်မျက်စိကန်းလို့ပေါ့အဲ့ဒီလိုပက်ဆန်ရအောင်လည်းမရှာနိုင်ဘူးကုသိုလ်ရအောင်လည်းမရှာနိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်ကန်းနေတဲ့ပုဂ္ဂိုလ်ကဲကန်းနေတဲ့ပုဂ္ဂိုလ်ဆိုတာတကယ်မျက်စိကန်းတာလားဉာဏ်မျက်စိကန်းတာလားဉာဏ်မျက်စိကကန်းတော့နံပါတ်1ဘာမရှာနိုင်ဘူးနံပါတ်2ဘာမရှာနိုင်ဘူးကုသိုလ်မရှာနိုင်ဘူးတဲ့အဲ့တော့ကုသိုလ်ရနိုင်တဲ့ဉာဏ်မျက်စိလည်းမပါဘူးပဆံရနိုင်တဲ့ဉာဏ်မျက်စိလည်းမပါဘူးတဲ့အဲ့ဒီဉာဏ်မျက်စိနှစ်ဖက်စလုံးကန်းနေတဲ့ပုဂ္ဂိုလ်ကိုလောကကြီးမှာမြတ်စွာဘုရားကဘယ်လိုခေါ်တာအခုမိမိတို့မှာပါနေတဲ့မျက်စိကန်းနေတဲ့ပုဂ္ဂိုလ်ကိုတကယ်အကန့်လို့မခေါ်ဘူးဉာဏ်မျက်စိကန်းမှတကယ်အကန့်ပဲဟုတ်ရဲ့လားတကယ်အကန့်ဆိုတာဘာမျက်စိကန်းမှဉာဏ်မျက်စိကန်းမှဗျာပဆံလည်းပဲမရှာတတ်ကုသိုလ်လည်းပဲမရှာတတ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုခေါ်မလဲကန်းနေတဲ့ပုဂ္ဂိုလ်ပဂတိမျက်စိကြီးကဘလောက်ကောင်းကောင်းဉာဏ်မျက်စိကန်းရင်သူ့ဘယ်လိုခေါ်မလဲကန်းနေတဲ့ပုဂ္ဂိုလ်ပါဗျာကန်းနေတဲ့ပုဂ္ဂိုလ်ဆိုတော့ပဆံဘယ်လိုရမလဲဆိုတဲ့အသိပညာဉာဏ်မျက်စိပါရဲ့လားမပါဘူးဗျာ
ဩဥပုံနေဥပုံဆောင်တော့ရင်ကုသိုလ်ရတဲ့ဟဲ့ဆိုတဲ့အသိပညာဉာဏ်မျက်စိပါရဲ့လားမပါဘူးခင်ဗျာဝါစုသင်္ကန်းနေလှူဒန်းရင်ကုသိုလ်ရတဲ့ဟဲ့ဆိုတဲ့ဉာဏ်မျက်စိကိုပါရဲ့လားမပါဘူးခင်ဗျာတရားတွေအားထုတ်တယ်မေတ္တာတွေပို့တယ်တရားအလုပ်တွေအားထုတ်တယ်ဆိုရင်ကုသိုလ်ရတဲ့ဟဲ့ဆိုတဲ့အသိပညာဉာဏ်မျက်စိကိုပါရဲ့လားမပါဘူးခင်ဗျာသစ္စာမျက်စိလည်းမပါကုသိုလ်မျက်စိလည်းမပါဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုပြောခံနေတဲ့ပုဂ္ဂိုလ်လို့ဒီလိုမှတ်ခဲ့အဲ့ဒီတော့နံပါတ်1ပုဂ္ဂိုလ်ကတစ်ဖက်မြင်ပုဂ္ဂိုလ်ပါတယ်လေတစ်ဖက်မြင်ပုဂ္ဂိုလ်ပါဗျာတစ်ဖက်မြင်ပုဂ္ဂိုလ်ဆိုတာမျက်စိတစ်ဖက်ထဲမြင်တာမဟုတ်ဘူးပတ်စံပဲမြင်တာကုသိုလ်မမြင်ဘူးနော်ပတ်စံရဖို့ပဲအမြဲတမ်းတွက်နေတဲ့ပုဂ္ဂိုလ်ကုသိုလ်နဲ့ပတ်သက်ပြီးတော့စိတ်မဝင်စားဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုပြောမလဲတစ်ဖက်မြင်ပုဂ္ဂိုလ်ပတ်စံလောက်ပဲစဉ်းစားတာနော်ကုသိုလ်နဲ့ပတ်သက်လို့စိတ်ကဝင်စားဘူးပတ်စံကတော့မချမ်းသာတာလားချမ်းသာတာလားချမ်းသာပါဗျာအိုးပတ်စံဘယ်လိုရှားရမလဲဆိုတာ तू ကအလွန်တိအလွန်တက်ပတ်စံရှားတတ်တယ်တဲ့ကုသိုလ်နဲ့ပတ်သက်လို့စိတ်ကဝင်စားဘူး तू သွားပြောလေကုသိုလ်နဲ့ပတ်သက်လို့ तू စိတ်ဝင်စားဘူးသူကပဆံလောက်ပဲစိတ်ဝင်စားတာဒါဆိုရင်သူ့ကိုဘယ်လိုခေါ်မလဲတစ်ဖက်မြင်ပုဂ္ဂိုလ်လို့ခေါ်တယ်တစ်ဖက်မြင်ပုဂ္ဂိုလ်လို့ခေါ်တယ်လောကကြီးမှာအလွန်ချမ်းသာကြတယ်ဒါပဲမလို့ကုသိုလ်ကြောင့်သွားပြောလို့မရဘူးဘယ်လိုပုဂ္ဂိုလ်တွေလဲတစ်ဖက်မြင်ပုဂ္ဂိုလ်တွေပဆံအကြောင်းပြောလို့ရတယ်စီးပွားရေးအကြောင်းပြောလို့ရတယ်ကုသိုလ်ကြောင့်ပြောလို့မရဘူးဆိုရင်ဘယ်လိုပုဂ္ဂိုလ်တွေတဖက်မြင်ပုဂ္ဂိုလ်တွေတချို့သောပုဂ္ဂိုလ်တွေကြတော့ပက်ဆန်အကြောင်းလဲပြောလို့ရတယ်ကုသိုလ်အကြောင်းလဲပြောလို့ရတယ်ပက်ဆန်လဲရှားတယ်ကုသိုလ်လဲရှားတယ်အဲ့ဒီလိုနှစ်မျိုးလုံးရှားတဲ့ပုဂ္ဂိုလ်ကိုဘယ်လိုပြောမလဲနှစ်ဖက်မြင်ပုဂ္ဂိုလ်ဒါဆိုရင်လောကကြီးမှာပုဂ္ဂိုလ်ဘယ်နှယောက်နံပါတ်1ကပါတယ်လေကံနေတဲ့ပုဂ္ဂိုလ်နံပါတ်2ကနံပါတ်1ကတို့ယောဂီတွေကဘသူတွေလဲဘသူတွေလဲမေတော်ကြီးကဘယ်နှစ်ဖက်မြင်နှစ်ဖက်လုံးဝါးနေပါပြီခရားတို့ဝါးမှတ်မိလားပုဂ္ဂိုလ်ဘယ်နှစ်ယောက်လဲ၃ယောက်ပြောစမ်းပါအောင်ကဲနံပါတ်၁ကဘသူလဲနောက်ပြီးတော့ပြီးတော့နတ်ဘတ်မြင်တဲ့ဘုံအာတော်တော်သွားပြီဒီပေါ့85နှစ်တလောက်ဆိုရင်ဆိုပါဦးဒါဆိုရင်ပုဂ္ဂိုလ်3ယောက်ထဲမှာပက်ဆံလည်းပဲမရှာတတ်ကုသိုလ်လည်းမရှာတတ်ဆိုရင်ဘယ်လိုပုဂ္ဂိုလ်လို့ခေါ်လဲခံနေတဲ့ပုဂ္ဂိုလ်ပက်ဆံပဲရှာတတ်တယ်ကုသိုလ်မရှာတတ်ရင်တဖက်မြင်ပုဂ္ဂိုလ်ပက်ဆံလဲရှာတတ်ကုသိုလ်လဲရှာတတ်ဆိုရင်နှစ်ဖက်မြင်ပုဂ္ဂိုလ်လို့ဒီလိုနားလေရမယ်တဲ့အဲ့တော့အလုံးပုဂ္ဂိုလ်ဘယ်နှယောက်သုံးယောက်လို့ဒီလိုမှတ်ရမယ်အေးအဲ့ဒီတော့လောကကြီးမှာဒီပုဂ္ဂိုလ်သုံးယောက်ကအရေးမကြီးတာလားအရေးကြီးတာတချို့ကြတော့လည်းပဲအဲ့တော့ပက်ဆံကြီးပဲရှားနေကြတဲ့ပုဂ္ဂိုလ်တွေကုသိုလ်သတိတောင်မရတဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိတယ်အဲ့ဒီလိုပုံကိုယ်တွေလည်းရှိတယ်တချို့ကြတော့လည်းပဲအဲကုသိုလ်ကိုတန်ဖိုးထားတဲ့ပုံကိုယ်တွေရှိတယ်တချို့ကပက်ဆံကိုတန်ဖိုးထားတဲ့ပုံကိုယ်တွေရှိတယ်တချို့ကနှစ်ခုစလုံးတန်ဖိုးထားတဲ့ပုံကိုယ်တွေရှိတယ်တဲ့အဲ့ဒါကိုမြတ်စွာဘုရားကတော့အန္တသုတ်တံမှာပုံကိုယ်၃ယောက်ဆိုပြီးတော့ဟောကြားထားတာရှိတယ်အဲ့ဒါကိုယနေ့ခေတ်ပညာရှင်တွေကတော့အဲ့ဒါလေးကိုအကြောင်းပြုပြီးတော့အဲသုံးသပ်ထားတာလေးတစ်ခုရှိတယ်အဲ့တော့တဲ့လောကကြီးမှာမိမိတို့လောကီဥစ္စာတွေမှန်သမျှတဏှာတခြားတိုးပွားအောင်ကြိုးစားပြီးတော့အားထုတ်ပြီးတော့စုဆောင်နေကြတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။လောကီဥစ္စာစုဆောင်ကြတယ်။အဲဒီလိုလောကီဥစ္စာတွေကိုစုဆောင်ကြတယ်ဆိုရင်တဲ့တိုက်ဒီဘယ်နှလုံးပဲပိုင်းပိုင်းကားဒီဘယ်နှစီပိုင်းပိုင်းခြံဒီဘလောက်ပဲပိုင်းပိုင်းစိတ်ဒီရွှေဒီငွေဒီဘလောက်ပဲပိုင်းပိုင်းအဲဒီလောကီဥစ္စာဆိုတာတခဏချမ်းသာလားတဘောချမ်းသာလားတသန္တရာလုံးချမ်းသာလားတခဏချမ်းသာပါဘုရားလောကီဥစ္စာဆိုတာဘာချမ်းသာတခဏချမ်းသာပါဘုရားတခဏချမ်းသာတကယ်ကတော့တာမန်ကြည့်ရင်အရှင်ဘုရားဘုရားတပည့်တော်တို့ကတိုက်ကဘယ်နှလုံးပိုင်တာဖေကားကဘယ်နှစီးတောင်ပိုင်တာဖေ
ချမ်းလေးကဘလောက်တောင်ပိုင်းတာဖះလို့ဘလောက်ပေပြောပြောအဲ့ဓာဒီအားလုံးဟာတကယ်ကြတော့ရည်ဖြစ်စည်းရင်ခဏချင်းနဲ့ပျက်စီးသွားနိုင်တယ်မီးလောင်ရင်လည်းအကုန်လုံးမပျက်စီးနိုင်ဘူးလားအဲ့ဒီလိုမှမဟုတ်ရင်နဲ့နိုင်ငံခေါင်းဆောင်တွေကနေပြီးတော့တိုင်းပြည်ရဲ့အကြီးအကဲတွေကနေပြီးတော့ကဲနိုင်ငံဗန္နာဖြစ်သိမ်းစည်းလိုက်မယ်ဆိုရင်အကုန်လုံးပြောင်းသွားမှာပဲတခဏချင်းနဲ့အကုန်ပြောင်းသွားမှာပဲဒါကြောင့်နဲ့ဒီမိမိတို့ချမ်းသာထားတယ်ဆိုတဲ့ဥစ္စာတွေဟာတဘောအလုံးအာမခံချက်ရှိရလားရှိပါဘူးဗျာဒါကြောင့်သူ့ကိုဘလို့ချမ်းသာတယ်လဲတခဏချမ်းသာလို့ခေါ်ရတယ်ရည်ကြီးရင်လည်းကုံသွားနိုင်တယ်မီးလောင်ရင်လည်းကုံသွားနိုင်တယ်တခိုးခိုးရင်လည်းကုံသွားနိုင်တယ်ဓမြတိုင်ရင်လည်းကုံသွားနိုင်တယ်မင်းသိမ့်စည်းရင်လည်းကုံလုံးကုံသွားနိုင်တယ်ဒါကြောင့်ဘလို့ပြည့်စုံနေပြောပြောအလုံးဟာတခဏချမ်းသာပဲစီဘီစီရန်ချရောက်တဲ့နေရာဆိုလို့ရှိရင်စက္ကန့်ပိုင်းနဲ့အကုန်ပျောက်သွားနိုင်တယ်။ဒါကြောင့်ဘလောက်ပဲပြည့်စုံနေပြောပြောလောကီဥစ္စာမှန်သမျှဟာဘလို့ချမ်းသာတယ်လေ။တခဏချမ်းသာပဲလို့ဒီလိုနားလေရမယ်။မိမိတို့ကလောကီပညာတွေသင်ထားတယ်ဆိုလို့ရှိရင်လောကီပညာတတ်ထားတဲ့ခါကျတော့ရည်ကြီးလို့ကုံသွားရင်လေပညာတတ်ထားတဲ့ပုဂ္ဂိုလ်ကပြန်ရှာလို့ရတယ်။မီးလောင်တို့ကုံသွားရင်လည်းပညာတက်ထားရင်အဲ့ဒီတက်ထားတဲ့ပညာနဲ့ပြန်ရှာလို့မရဘူးလားမရပါဘူးဗျာ။ဒါကြောင့်နဲ့ပညာတက်ထားတဲ့ပုဂ္ဂိုလ်လောကီပညာတက်ထားတဲ့ပုဂ္ဂိုလ်ကြီးကြတော့တတော်ကောင်းများရဲ့တဘောဝချမ်းသာလို့ပြောလို့ရတယ်။ဩဥစ္စာဒီကိုသာစုရင်တခဏပဲချမ်းသာမယ်။ပညာစုရင်တော့ဘယ်လောက်ချမ်းသာတဘောဝချမ်းသာမယ်။ကုသိုလ်ဒီကိုစုနိုင်နေဆိုရင်တော့ဒီကနေ့ရှိဝဝင်းကျောင်းတိုက်ကြီးမှာဥပုံနေဖြစ်တော့ဥပုတ်သီလစောင့်သုံးနေသီလကုသိုလ်မရဘူးလားဝါစုသင်္ကန်းနေနဝကမ္မဓမ္မပူဇာတွေဆွမ်းခဲဝဲဝဲလှူဒန်းတဲ့ခါကျတော့ဒါနကုသိုလ်မရဘူးလားတရားနာတော့ဓမ္မတဝနာကုသိုလ်တရားဟောတော့ဓမ္မဒေသနာကုသိုလ်တရားအားထုတ်တော့ဝိပဿနာကုသိုလ်ကုသိုလ်တွေမရဘူးလားအဲ့ဒီကုသိုလ်ကျတော့ရည်ကြီးရင်ကိုပါသွားနိုင်တယ်လားမီးလောင်မှာရောကြောက်เสียလို့သေးလားမဟုတ်ပါဘူးဗျာတခိုးခိုးမှာရောပူเสียလို့သေးလားမဟုတ်ပါဘူးဗျာဓမြတိုက်မှာရောကြောက်เสียရှိသလားရှိပါဘူးဗျာကဲတိုင်းပြည်အုပ်ချုပ်မင်းလုံးနေတဲ့ပုဂ္ဂိုလ်တွေကမင်းတို့ရှူအဝင်းကျောင်းကယောဂီတွေကုသိုလ်တွေများနေပြီကွာငါအကုန်သိမ့်နေဆိုပြီးတော့သိမ့်လို့ရမလားမရပါဘူးဗျာဒီကုသိုလ်ဘယ်သူမှသိမ့်မရဘူးမှန်ပါဗျာဘယ်သူမှလည်းဖြစ်စည်းလို့ရန်သူမျိုး၅ပါးကနှောင့်ယှက်ဖြစ်စည်းလို့မရနိုင်တဲ့အတွက်ကြောင့်နဲ့ဒီကုသိုလ်တွေဟာမိမိတို့နိဗ္ဗာန်မရမခြင်းမိမိတို့မှာဒီကုသိုလ်တွေကမိမိတို့မှာပိုင်းနေတာအဲ့တော့တသံတရာလုံးမိမိတို့ရဲ့နောက်ကနေပြီးတော့ကောင်းကျိုးချမ်းသာမင်္ဂလာတွေပေးနေမှာဒါကြောင့်ကုသိုလ်စုရင်ကတော့တသံတရာလုံးချမ်းသာလို့ပြောလို့ရတယ်ပတ်စံစုရင်ကတော့တခဏချမ်းသာပေါ့ဥစ္စာစုရင်ဘာလဲတခဏချမ်းသာလောကီပညာစုရင်တော့တဘောဝချမ်းသာကုသိုလ်စုရင်တန်တရာလုံးချမ်းသာဥစ္စာစုရင်တခဏချမ်းသာလောကီပညာစုရင်တဘောဝချမ်းသာကုသိုလ်စုရင်တန်တရာလုံးချမ်းသာပါဗျာကဲဘယ်ချမ်းသာစုမလဲတန်တရာလုံးချမ်းသာပါဗျာတခဏချမ်းသာတွေဘုန်းကြီးလှူပြင်မယ်မှန်ပါဗျာမကောင်းဘူးလားအေးအဲ့ဒီတော့တခဏချမ်းသာလဲစုရမှာပဲเนาะမှန်ပါဗျာအကုန်လုံးလှူပြလို့ရပါမလားစာစရာတွေထားရမယ်အဲ့တော့မိမိတို့သုံးစရာတွေထားရမယ်ဝတ်စရာတွေထားရမယ်စုတင်တဲ့လောက်စုရမယ်လှူတင်တဲ့လောက်လှူရမယ်အရင်ကြီးလှုပ်တင်တဲ့လောက်လှုပ်ရမယ်အဲ့တော့တခဏချမ်းသာလဲရှားမှာပဲတဘောဝချမ်းသာလဲရှားရမှာတဲ့ဒါပေမဲ့လို့တသံတရာလုံးချမ်းသာကလည်းပဲအလွန်အရေးကြီးတယ်အဲ့တော့အဲ့ဒီချမ်းသာ၃မျိုးတည်းမှာမိမိတို့ကလောကလူသားတွေဟာဒီချမ်းသာ၃မျိုးထဲမှာဘယ်ချမ်းသာပဲလောကလူသားတွေကတန်ဖိုးပူထားကြတယ်လဲဆိုရင်အဲ့ဒီ၃မျိုးထဲမှာလောကလူသားတွေနေမအားညမနာနဲ့ကြိုးစားနေကြတာဘယ်ချမ်းသာအတွက်တခဏချမ်းသာအတွက်ကြိုးစားနေကြတာနော်ညံနေလို့လားညံအားကောင်းလို့လားညံနေလို့ပါဗျာညံနေတဲ့ပုဂ္ဂိုလ်ကဘယ်ချမ်းသာကိုပဲရှာတာတခဏချမ်းသာလို့ပဲရှာတာဉာဏ်ကောင်းအားကောင်းတဲ့ပုဂ္ဂိုလ်ကြတော့တက်တာဒါကတခဏချမ်းသာกว่าဒါတခဏချမ်းသာ
ဲ့တော့တို့တန်တရာလုံးချမ်းသာနိုင်တဲ့ချမ်းသာလေတို့စုအောင်မှဖြစ်မယ်ဆိုပြီးတော့စုကြတာကညံအားကောင်းလို့ညံအားကောင်းရင်တော့တန်တရာလုံးချမ်းသာလေမစုရမှလားစုရတတန္တရာလုံးချမ်းသာဆိုတော့အခုရှူဝဝင်းကျောင်းတိုက်ကြီးမှာဝါစုသင်္ကန်းနေလာကတ်မှတတန္တရာလုံးချမ်းသာမဟုတ်ဘူး။ဖယားတေမှကျောင်းဆောက်မှတတန္တရာလုံးချမ်းသာမဟုတ်ဘူး။ကိုယ်အိမ်မှာရှိနေတဲ့မိဘနှစ်ပါးကိုတည်တည်ချာချာစေတနာအပြည့်အဝနဲ့ပြုစုတယ်စောင့်ရှောက်တယ်ဆိုရင်ကုသိုလ်မရဘူးလား။မရပါဘူးဗျာ။အဲ့ဒါဘလို့ချမ်းသာ။တတန္တရာလုံးချမ်းသာ။ကိုယ်မိဘကိုစေတနာထားပြုစုရင်အဲ့ဒါတတန္တရာလုံးပါလား။ကိုယ်တန်သမီးတွေကိုစေတနာထက်ထက်တန်တန်နဲ့ကြွေးမွေးဆောင်းရှောက်မယ်ဆိုရင်မကုသိုလ်မရဘူးလားမှန်ပါပါဘုရားအဲ့ဒါလေဘာချမ်းသာတတန်တရာလုံးချမ်းသာပဲတဲ့ကဲကို့မိသားစုပေါ်မှာတည်တည်ချာချာပြုစုလှုပ်ကြွေးနေမယ်ကို့မိသားစုပေါ်မှာစေတနာထက်ထက်တန်တန်နဲ့လှုပ်ကြွေးနေတဲ့ပုဂ္ဂိုလ်တဲ့ကို့မိသားစုတစုလုံးကိုကိုယ်ကနေပဲစေတနာထားပြီးလှုပ်ကြွေးနေတယ်ဆိုရင်သူကုသိုလ်မရဘူးလားမှန်ပါပါဘုရားသူလည်းပဲဘာချမ်းသာတတန်တရာလုံးချမ်းသာပေါ့ကိုမိသားစုကိုတရားသဖြင့်ရှာဖွေကြွေးမွေးတဲ့ပုဂ္ဂိုလ်ကိုတရားမင်းကြီးရတော်ရှိခိုးတာ။ကဲဘယ်သူကရှိခိုးတာ။တရားမင်းဆိုတာနတ်တို့တင်တရားမင်း။အိုးဒါဝတိန်သာနတ်ပြည်ကြီးတော်အုပ်ချုပ်နိုင်တာ။စတုမာတဲ့ဒါဝတိန်သာလို့ခေါ်တဲ့နတ်ပြည်ကြီးတော်အုပ်ချုပ်နိုင်တဲ့တရားမင်းကြီးရတော်မှရှိခိုးတာမိသားသမီးပေါ်မှာတောင်းဝန်မကြည်လို့လားကြည်လို့လား။ကြည်လို့ပါဗျာ။သားသမီးပေါ်မှာမိသားစုပေါ်မှာတာဝန်ကြီးတဲ့ပုဂ္ဂိုလ်ဆိုရင်တရားမင်းကြီးတောင်ရှိခိုးတာအေးဒါကြောင့်ကိုမိသားစုပေါ်မှာစေတနာထားပြီးတော့ရှာကျွေးနေတဲ့ပုဂ္ဂိုလ်ကလည်းကုသိုလ်မရဘူးလားမှန်ပါဗျာဒါဆိုရင်ကိုမိသားစုပေါ်မှာမှမဟုတ်ဘူးဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်လေးဒီကိုလောက်မှကိုလည်းပဲသိပ်ပြီးတော့မပြေလည်ပါဘူးဒါပေမဲ့လို့ကိုထက်တောင်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်လေးဒီကိုကိုကကူညီမယ်ဆောင်းလျှောက်မယ်ပံ့ပိုးမယ်ဆိုရင်ဟောကုသိုလ်မရဘူးလားဒုက္ခရောက်နေလို့ဟေးငါတော့ပြီးတော့သူ့ကုညီရအောင်မှာဒုက္ခရောက်နေလို့กว่าတို့ကမှစားစရာရှိသေးသူတို့စားစရာတော့မရှိတော့ဘူးဆိုပြီးတော့အဲ့ဒီလိုကုညီရောကုသိုလ်မရဘူးလားမရပါဘူးခင်ဗျာ။အိုးလူဆိုတော့ပြောမနေနဲ့ကိုကအိမ်မှာရှိနေတဲ့ကဲခွေးလေးတွေကြောင်လေးတွေသူတို့ကိုစေတနာထားကြွေးငောကုသိုလ်မရဘူးလားမရပါဘူးခင်ဗျာ။ဟောအဲ့ဒီကုသိုလ်ကလည်းပဲတခဏချမ်းသာလားတဘောကချမ်းသာလားတသန္တရာလုံးချမ်းသာအဲ့ကူတော်လေတတန္တရာလုံးချမ်းသာတဲ့ပါသွားမှာနောက်ဆုံးဘုန်းကြီးလူမမဟုတ်ဘူးလူပေါ်မှာစေတနာထားပြီးတော့ကျွေးမွေးရင်လည်းကုသိုလ်ရတယ်လို့တိရိစ္ဆာန်လေးတွေအပေါ်မှာစေတနာထားပြီးတော့ကျွေးမွေးရင်လည်းကုသိုလ်ရတယ်အဲ့ဒါတတန္တရာလုံးပါမဲ့ကုသိုလ်ကြီးလို့မှတ်ပါဒါကြောင့်အဲ့လိုကုသိုလ်ကိုတတန္တရာလုံးချမ်းသာလို့ခေါ်တယ်အဲ့တော့အခုရှူအဝင်းကျောင်းတိုက်ကြီးမှာလာပြီးတော့ဥပုသ်ဆောင်မှာကုသိုလ်ရတာဟုတ်ရဲ့လားကဲကိုအိမ်မှာနေရင်လေကိုအိမ်မှာရှိနေတဲ့ဖယားရှိမှာပဲတီလာလေးခံယူခြင်းသုံးဆောက်တည်ရောကုသိုလ်မရဘူးလားမရပါဘူးခင်ဗျာအဲ့ဒီကုသိုလ်ကလည်းပဲဒါတက္ခဏချမ်းသာလားတဘောချမ်းသာလားတသန္တရာလုံးချမ်းသာလားချမ်းသာပါဘူးခင်ဗျာကဲတရားမှတ်တယ်တဲ့ရှူအဝင်းเจ้าမှာတရားမှတ်လို့ရတာလားအိမ်မှာလည်းမှတ်လို့မရဘူးလားမရပါဘူးခင်ဗျာအိမ်မှာနေရင်လေတရားမှတ်မယ်ဆိုရင်ကိုကုသိုလ်မရဘူးလားမရပါဘူးခင်ဗျာကဲဖယားတည်တဲ့ကုသိုလ်ကြီးเจ้าဆောက်တဲ့ကုသိုလ်တွေထက်ပိုပြီးတော့မြတ်တာကဝိပဿနာတရားအလုပ်အားထုတ်တဲ့ကုသိုလ်ကပိုတောင်မြတ်သေးတယ်။ဘုရားတရားကြောင်းဆောက်တာကမှပတ်စံကုန်အောင်ပဲ။ဝိပဿနာတရားအလုပ်အားထုတ်ရင်ပတ်စံမကုန်မဲနဲ့တောင်မှကုသိုလ်မရဘူးလား။မရပါဘူးခင်ဗျာ။အဲ့ဒီပတ်စံမကုန်မဲနဲ့ရတဲ့ကုသိုလ်ပိုတောင်မြတ်သေးတယ်။ဟောလူတွေဟာကုသိုလ်ကိုကုသိုလ်မှမသိကြလို့တော့။အဲ့တော့ကုသိုလ်ရမှမသိကြလို့သာတန်ဖိုးမထားကြတာ။ဝိပဿနာတရားအလုပ်အားထုတ်တာဒီကဲကုသိုလ်မရဘူးလားမရပါဘူးဗျာဒီလောကကြီးမှာလှုပ်ယူလို့ရနိုင်တဲ့ကုသိုလ်တွေမှာဝိပဿနာကုသိုလ်ဟာအမြင့်ဆုံးတယ်အမြတ်ဆုံးအဲ့ဒီကုသိုလ်ဟာပတ်စံတပြားမှာမကုန်မဲနဲ့မရနိုင်ဘူးလားမရနိုင်ပါဘူးဗျာအဲ့ဒီကုသိုလ်ကိုဘယ်လိုရနိုင်တယ်လဲဆိုတော့ရှူဝဝင်းเจ้าမောကုတ်ရည်သားကြီးမှာလာအားထုတ်မှဝိပဿနာကုသိုလ်ရတာဟုတ်ရဲ့လားဟုတ်ပါပါဗျာစိတ်ပါရင်အိယာဟာဗါတယ်လေကဲအိယာပေါ်မှာတောင်းမှဝိပဿနာကုသိုလ်မရနိုင်ဘူးလားမရနိုင်ပါဘူးခင်ဗျာအိခန္ဒီတရားမှတ်တော့ဝိပဿနာကုသိုလ်ရတယ်မှန်ပါပါခင်ဗျာအဲ့ဒီဝိပဿနာကုသိုလ်ဟာကုသိုလ်ထဲမှာဝိပဿနာဖြစ်အောင်သာလုပ်နိုင်ရင်အမျက်ဆုံးကုသိုလ်မှန်ပါပါခင်ဗျာငါအိခန္ဒီတရားလေးမှတ်အိတ်လိုက်အောင်မေဟေးဆိုပြီးတော့အိယာဝင်ငန်းလေးမှာတရားလေးမှတ်အိတ်လိုက်မေဆိုရင်အဲ့ဒါအမြင့်ဆုံးအမျက်ဆုံးကုသိုလ်ကြီးရနိုင်တယ်
ရှင်ဘုရားသာသနာပြုတယ်ဆိုတာချမ်းသာတဲ့လူတွေမှပြုနိုင်တာလို့တချို့ကထင်နေတာတကယ်ကတော့သာသနာပြုကုသိုလ်ဟာချမ်းသာတဲ့ပုဂ္ဂိုလ်မှမဟုတ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေလည်းပဲသာသနာပြုကုသိုလ်တွေမရနိုင်ဘူးလားရနိုင်ပါတယ်ဘုရားအမြင့်ဆုံးအမျက်ဆုံးကုသိုလ်ကတခြားကုသိုလ်လားဝိပဿနာကုသိုလ်လားအဲ့ဒီဝိပဿနာကုသိုလ်ကလူချမ်းသာကြီးတွေမှရနိုင်တာလားလူတိုင်းရနိုင်တာလဲလူတိုင်းရနိုင်ပါပဲဗျာစိတ်ပါရင်အိယာဟာရိတ်တာပဲဟောအိယာတဲ့မှာအိခဏီလေးမှမှတ်ရင်တော့မှအဲ့ဒါအမျက်ဆုံးကုသိုလ်ရနိုင်တာကုသိုလ်လိုချင်တဲ့စိတ်သာရှိရင်လူတိုင်းမရနိုင်ဘူးလားရနိုင်ပါတယ်ဗျာအေးလူတိုင်းရနိုင်တယ်ဒါကြောင့်အဲ့ဒီလူကုသိုလ်ကိုမြတ်လို့ကုသိုလ်ကိုတန်ဖိုးထားကြတဲ့တရားဒဂမတွေဟာဘယ်ချမ်းသာကိုစုနေတာတသံတရာလုံးချမ်းသာကိုစုနေတာဗျာအေးအဲ့ဒီတော့ဥစ္စာစုရင်တော့တခဏချမ်းသာလောကီပညာစုရင်တဘဝချမ်းသာကုသိုလ်စုရင်တသံတရာလုံးချမ်းသာအေးကုသိုလ်ဆိုရင်တသန္တရာလုံးတော်ချမ်းသာနိုင်နေ။ဒါပေမဲ့လောကလူသားတွေကအဲ့ဒါကိုနားမလဲတဲ့ခါကျတော့တခဏချမ်းသာကိုပဲအဟုတ်ကြီးထင်ပြီးတော့စုနေတဲ့ပုံကိုယ်တွေကလည်းမများဘူးလား။မများပါဘူးခင်ဗျာ။တခဏချမ်းသာကိုလူနေတဲ့ပုံကိုယ်တွေကလည်းမများဘူးလား။မများပါဘူး။ဟိုးအလူအရဲ့နော်။တခဏချမ်းသာလေးကိုအဟုတ်ကြီးထင်ပြီးတော့အလူရဲ့လုံနေကြတာ။တကယ်ကတော့အဲ့ဒါလေးကတခဏချမ်းသာပဲ။အေးအဲ့ဒီတော့တကယ်ကုသိုလ်ကမှတသံတရာလုံးကိုနောက်ကနေပြီးတော့ထောက်ပံ့ပြီးတော့တသံတရာလုံးချမ်းသာနိုင်တာကိုမိဘကိုဆုံးရှုံးရင်ကုသိုလ်ရတယ်ဆိုတာကိုအဲ့ဒီကုသိုလ်ကိုတန်ဖိုးထားရကောင်းမှမသိဘူးကိုသားသမီးတွေချွေးမွေးရင်လည်းကုသိုလ်ရတယ်အဲ့ဒီကုသိုလ်ကိုတန်ဖိုးထားရကောင်းမှမသိကြဘူးအဲ့တော့မေတ္တာပို့မယ်တရားတွေမှတ်မယ်ဆိုရင်တန်ဖိုးဖြတ်လို့မရနိုင်တဲ့ကုသိုလ်တွေဆိုတာလောကလူသားတွေနားမလဲကြဘူးကိုယ်နဲ့ကိုရှင်ဘုရားဘုရားတပည့်တော်တို့ကဆင်းရဲတယ်ဘုရားဆိုရင်တော့မှမေတ္တာပို့လို့မရဘူးလားမရပါဘူးရှင်ဘုရားဘုရားတပည့်တော်တို့ကစောင့်ဝင်နေတော့မနေရုံးကန်နေရတယ်ဘုရားဆိုရင်တော့မှတရားမှတ်လို့တော့မရဘူးလားမရပါဘူးဘုရားအဲ့ဒီတရားမှတ်တဲ့ကုသိုလ်ဟာတကယ်စဉ်းစားကြည့်ရင်ဒီကဘာကြီးမှလှုပ်ယူလို့ရနိုင်တဲ့ကုသိုလ်တွေမှာအမြင့်ဆုံးတယ်အမြင့်ဆုံးပါဘူးအဲ့ဒါတွေကိုသိအောင်တော့ပါမှာအဲ့ဒါတွေကိုတန်ဖိုးထားတတ်ရမှာအေးလောကလူသားတွေကိုအဲ့ဒါတွေလောကလူသားတွေကအဲ့ဒါတွေကိုတန်ဖိုးမထားနိုင်တာကိုကအဲ့ဒါညံမျက်စိကောင်းလို့လားညံမျက်စိကန်းနေကြလို့ညံမျက်စိကန်းနေကြပါဘူးညံမျက်စိကန်းနေကြတော့အဲ့ဒါတွေကိုကုသိုလ်ရကောင်းကုသိုလ်ရကောင်းမှရကောင်းမှမသိကြဘူးကုသိုလ်ရမှမသိချင်ဘူးဝိပဿနာကုသိုလ်ဆိုတာအိယာတွေကတောင်ရနိုင်နေဆိုတာညံမျက်စိကန်းနေတဲ့ပုဂ္ဂိုလ်တွေကနားမလည်နိုင်ကြဘူးအေးဒါကြောင့်လောကကြီးမှာပုဂ္ဂိုလ်ဘယ်နှယောက်ရှိလဲ3ပါးပါဗျာနံပါတ်1ကကံနေတဲ့ပုဂ္ဂိုလ်နံပါတ်2ကတစ်ဖက်မြင်ပုဂ္ဂိုလ်နံပါတ်3ကနှစ်ဖက်မြင်ပုဂ္ဂိုလ်အေးအဲ့တော့ပတ်စံလည်းမရှာနိုင်ကုသိုလ်လည်းမရှာနိုင်ဆိုရင်ဘာတဲ့လဲကံနေတဲ့ပုဂ္ဂိုလ်ပတ်စံမဲရှာရကောင်းမှန်းသိပြီးကုသိုလ်ရကောင်းကုသိုလ်ရှာရကောင်းမှန်းမသိတဲ့ပုဂ္ဂိုလ်တွေကအဲ့တော့ပတ်စံလည်းရှာတတ်ကုသိုလ်လည်းရှာတတ်ဆိုရင်နဖက်မြင်ပုဂ္ဂိုလ်ဗျအဲ့ဒီပုဂ္ဂိုလ်ဒီထဲမှာတတော်ကောင်းများကြီးလောကီဥစ္စာကိုစုရင်ဘယ်လောက်ချမ်းသာတခဏချမ်းသာမယ်လောကီပညာစုရင်တဘောချမ်းသာမယ်ကုသိုလ်စုမှာတသံတရာလုံးချမ်းသာမယ်တဲ့အဲ့ဒီတော့ဉာဏ်မျက်စိအားနေတဲ့ပုဂ္ဂိုလ်ဉာဏ်မျက်စိအားနေတဲ့ပုဂ္ဂိုလ်ကတခဏချမ်းသာကိုပဲတန်ဖိုးထားတာဒီထက်ဉာဏ်မျက်စိအားကောင်းရင်တဘောချမ်းသာကိုတန်ဖိုးထားလိမ့်မယ်ဒီထက်ဉာဏ်မျက်စိအားကောင်းပြီးတော့ဉာဏ်အမျောမြင်ကြီးမားတဲ့ပုဂ္ဂိုလ်ကတသံတရာလုံးချမ်းသာကိုပဲတန်ဖိုးထားလိမ့်မယ်။တချို့ပုဂ္ဂိုလ်ကြီးကြတော့တခဏချမ်းသာလေးရလိုက်တာကိုသူကိုယ်သူတော်လှပြီလို့ထင်နေကြတာ။တယောက်နဲ့တယောက်လူလေကြပြီးတော့ယူကြတယ်တခဏချမ်းသာလေးကိုပဲလူလေကြယူလိုက်ရတာကိုပဲဟုတ်လာပြီလို့ထင်နေတာ။အနစ်နာခံလိုက်တဲ့ပုဂ္ဂိုလ်ကိုလူအလိုထင်နေတာ။အနိနာခံတယ်မေတ္တာထားတယ်ကရုဏာထားတယ်စေတနာထားတယ်ဆိုတဲ့ပုဂ္ဂိုလ်ကအာရမောအဲ့ဒါမှလူလေပဲအဲ့ဒါမှပညာရှိအစ်စ်ပဲတသံတရာလုံးချမ်းသာအတွက်မေတ္တာထားတယ်ဆိုတာတသံတရာလုံးချမ်းသာစေတနာထားတယ်ဆိုတာတသံတရာလုံးချမ်းသာအဲ့တော့ကုသိုလ်ရအောင်ယူလိုက်တယ်ဆိုတာတသံတရာလုံးချမ်းသာပဲအေးဒါကြောင့်ထိုတရားဒဂမပေါင်းတော်ကောင်းတို့အခုရှိဝဝင်းចောင်းတိုက်ကြီးမှာမိမိတို့
Warwin Kala, Ubo Dila, Sando in a Kuduri, Labido, Pilujare, Gudan and Rakudu, Pure Sura, Tekana, Chandala, Daboa, Chandala, Tatandra, Long Chandala. Tajam, Tekana, Chanda Gule, Masuya, Malasua. E. Tekana, Chandari Gule, Sunaya Bazi, Daboa, Chandari Gule, Sunaya Bazi, Tatandra, Long Chandasi, 9 days. Kudu Gamuri go, Juza Suloja, good Juza Biro, Piloja, Yui, Machanda, Puchanda, Nevan Chanda, Go Lemian, Swam Yamau, Yunayadi, O Godu Bogu Miajiri, Chija Bazilu, Sana Puyi, Abama Dina, Mami Malayo, Mabo, Madan Tatan, Do Abamara, Tadi Diapshin, Tamba Dita, Kuzi, Go, Nabizo, Nayabazi, Go, Tati.